Θα πολύ την κυρία Μαρέκη. မြန်မာနိုင်ငံရဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းနိုင်မှုအရေးနဲ့ပတ်သက်ပြီးမကြခင်မှာတရားဝင်ဖွဲ့စည်းတော်မူမြန်မာအစိုးရကွယ်ရဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဖွဲ့ကဇန်နဝါရီလ30ရက်နေ့ကသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်။နိုင်ငံအတွက်လုံးဝနိုင်ငံဖွဲ့စည်းဖြစ်တဲ့အတွက်မာယိုကုနာကအသီးသီးတက်လာတဲ့အပေါ်မှာမော်လေးတို့ကပညာရှင်တွေနဲ့သက်ဆိုင်ရာနေပြီးဖြည့်ရှင်းပေးတော်မူတာ။ဒါမှလို့ပဲဒီတက်လာတဲ့ case ကအကြီးအသေးပေါ်မှာမူတည်ပြီးတော့ဝန်ကြီးဌာနနဲ့ဘာဖို့လိုလဲလဲဝန်ကြီးဌာနရှိတယ်။ဒါလေးကဆက်လက်ပြီးတော့တောင်းဆိုပြန်ပြပါမယ်။ဒီတရင်းသာရှင်လင်းပွဲကိုရန်ကုန်မြို့စမ်းကြောင်းမြို့နယ်မြေနီကုန်းပလာဇာမှာကျင်းပပြုလုပ်ခဲ့တာပါအခုဖွဲ့စည်းမဲ့မြမအစိုးရကွန်ရက်ဖွဲ့ကလည်းလက်ရှိအစိုးရရဲ့စီမင်းစည်းကမ်းအတိုင်းတရားဝင်ရက်တည်ခွင့်ရအောင်လှုပ်ဆောင်တော်မယ်လို့ဆိုပါတယ်ဒါတွေကအခုအားလုံးကောင်းကောင်း press release လုပ်လိုက်ပြီးတဲ့ဆိုရင်အစိုးရအချမှတ်ထားတဲ့စီမင်းစည်းကမ်းတွေကဒါလေးတို့ဒီဖွဲ့စည်းကိုဒီလေးကိုအဲ့ဒါကတော့ခုနလိုဒါလေးတို့ constitution ပေါ့နော်ဒီလိုမှချမဲ့ဖွဲ့ရဲ့စီကံအဲ့ဒါကိုဆွဲဝင်လေလို့ပါလေ။အဲ့တော့အဲ့ဒီဒီနိုင်ဆွေးလို့လာမယ်။ဒါလည်းဘာလို့ဒီလိုပြောလဲ။အများဆုံးတော့ပြောစားပါမြန်မာနိုင်ငံနေရာအနှံ့ပြားမှာတစ်တွေကိုအလွန်အကျွံထုတ်လုပ်ရောက်ချမှုတွေဟာအချိန်ကာလအဖြစ်ကြာမင်းလာပြီဖြစ်တယ်လို့ရေကာတာတွေအများအပြားတည်ဆောက်နေတာတဘာဝတန်ခွေအပါဝင်တဘာဝတန်ရဇာတာတွေကိုအလင်းစလိုတူးတူထုတ်ပေါ်နေတာတွေဟာတဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးဆုံးရှုံးမှုတွေကိုဖြစ်ပေါ်စေခဲ့တာဖြစ်ပါတယ်။အဲဒါကြောင့်လည်းမြန်မာအစိုးရကွန်ရက်ဖွင့်နေတဲ့တဘာဝပတ်ဝန်းကျင်ရေရှည်တည်တံ့ခံမြဲစေဖို့အတွက်ဆိုရင်ပြည်ပက NGO တွေအပါအဝင်ပြည်တွင်းကအဖွဲ့အစည်းတွေကိုလည်းပူးပေါင်းဆောင်ရွက်တော်မှာဖြစ်တယ်လို့ဆိုပါတယ်။ဆယ်လီကိုကနေပြီးတော့ဓမ္မပါကဝင်ကျင်ရေရေတီတန့်ခံရဲစေရန်ဒီပါမှာ IFU များဖြစ်စေဒီတွင်မှာဖွဲ့စည်းများနဲ့ဖြစ်စေဒီပေါင်းဆောင်ရွက်ရန်ဆိုတာကိုဆရာကြီးကဖြတ်ပြီးဖြစ်ဆက်ပေးပါတယ်။ဒါကတော့ဗရီရီတိစနစ်မှာကျွန်တော်တို့ပေါင်းကျင်ဒီနေ့စနစ်ကိုလုပ်လို့မရဘူး။အာနာရှင်စနစ်မှာလုပ်လို့မရဘူး။ဒီနေ့ကျွန်တော်တို့အကျိုးဆက်ဒီအားလုံးကအာနာရှင်စနစ်ရဲ့အကျိုးဆက်ဒီကိုကျွန်တော်တို့အခုမှလိုက်ပြီးတော့တိတ်ပေါက်နဲ့ဖောက်ပေါက်နဲ့အဲ့ဒါကြောင့်ကျွန်တော်တို့ကပေါင်းဝင်ထိန်းသိမ်းလုပ်ငန်းအရှိန်အဟုန်ကိုเนาะအထောက်အပံ့ဖြစ်စေမဲ့နိုင်ငံရေးစနစ်ပုံမူပြည်ပြင်ပုံမျိုးလာစေရန်အတွက်ကျွန်တော်တို့ဝင်ရင်းကနေပြီးတော့အားပေးရမြန်မာအစိုးရကွန်ရက်ဖွဲ့ကိုတိုင်းဒေသကြီးအသီးသီးကလူငယ်တွေပါဝင်တဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းကွန်ရက်တစ်ခုအဖြစ်တရားဝင်ဖွဲ့စည်းဖို့အတွက်2012ခုနှစ်နိုဝင်ဘာလကလေးကမြန်မာနိုင်ငံတဝန်းကတဘာဝပတ်ဝန်းကျင်ထိန်းသိမ်းအဖွဲ့တွေပြည်ဦးလူမျိုးမှာတွဲဆုံပြီးသဘောတူဆုံးဖြတ်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။